story philosopher ကြီး Marcus Aurelius ပြောခဲ့တဲ့စကားတစ်ခွန်းရှိရယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီကိုတကယ်ပိုင်တာဆိုလို့ဘာဆိုဘာမှမရှိတဲ့ဒီလောကကြီးမှာတဲ့ခင်ဗျားဘာကိုဆုံးရှုံးရမှာကြောက်နေသေးရလဲဒါသူ့ရဲ့ဒီထင်ရှားတဲ့ကုတ်လေးတစ်ခုပေါ့နော်ဒီအယူဆလေးကကျွန်တော်တို့ဒီရေဘူးအပြင်တော့ဒီလက်ခံလို့ရနိုင်တဲ့အယူဆလေးတစ်ခုပဲဖြစ်တယ်ပေါ့နော်မိတ်ဆွေစဉ်းစားကြည့်ပါကိုဘဝမှာဒီစပြီးမွေးဖွားလာကြတဲ့ကကျွန်တော်တို့လက်ပလာကြီးစတင်ခဲ့ကြတာခန္ဓာကိုဒီလုံးဒီနဲ့ကျွန်တော်တို့ဒီလူဘဝတွေဝင်ရောက်လာခဲ့ကြတာဘာဆိုဘာမှပိုင်ဆိုင်ခဲ့တာမရှိခဲ့ဘူးအဲ့ရနေမှာကျွန်တော်တို့ကဒီအရွယ်လေးတစ်ခုရောက်လာတဲ့အခါမှာတစုံတစ်ခုကိုဆုံးရှုံးရမှာကိုကျွန်တော်တို့စပြီးတော့ကြောက်လာခဲ့ကြတယ်ဥပမာစာမေးပွဲမအောင်မှာကိုကြောက်တယ်ဘယ်လိုအရာလေးကိုမရမှာကိုကြောက်တယ်နောက်ပြီးတော့ဒီကိုယ့်ဘသူတွေကအပေါင်းအသင်းမလုပ်ချင်မှာဒီလုပ်ငန်းခွင်ထဲမှာမအောင်မြင်မှာအစရှိတဲ့ကြောက်လန့်ခြင်းဘောင်းစုံခေါင်းတွေကိုဝင်ရောက်လာခဲ့ကြတယ်အဲ့ဒီထဲမှာတရားမှာကြောက်တယ်ဆိုတာလဲအပါဝင်တစ်ခုပေါ့နော်ကျွန်တော်အရာဝတ္ထုတွေပေါ်မှာလဲကိုလိုချင်တဲ့အရာတွေမရမှာကြောက်တယ်ကိုဖြစ်ချင်တဲ့ကိုပိုင်ဆိုင်ခြင်းနဲ့ဒီအောင်မြင်မှုတွေစုတစိတ်တွေမရမှာကိုကြောက်တယ်အစရှိတဲ့ဖြင့်ကျွန်တော်တို့ကဒီကြောက်လန့်ခြင်းဆိုတဲ့အရာတွေကကျွန်တော်တို့ကိုအမြင့်တွယ်လာခဲ့ကြဒီလိုပြောလိုက်တာကြောင့်တော့ကျွန်တော်တို့ကဒီဘာမှမကြောက်တော့ဘူးကွာဆိုပြီးတော့စင်ကန်းတော်တို့နဲ့စင်ကျင်တုံတရားခင်းမဲ့စွာထင်ရဆွတ်လုမှာကိုအားပေးတာမျိုးမဟုတ်ဘူးကြောက်စိတ်ဆိုတာလူတိုင်းမှာရှိတတ်တဲ့ဒါပင်ကိုယ်တဘာဝတစ်ခုပဲပေါ့နော်ဒါပေမဲ့အဲ့ကြောက်စိတ်ပေါ်မှာမှီတည်ပြီးတော့မှငကိုတွေကဘာမှမရှိပါဘူးဆိုတဲ့အခြေအနေကနေဆုံးရှုံးစရာဘာမှမရှိတဲ့အခြေအနေကနေတစုံတစ်ခုကိုဆုံးရှုံးရမှာကြောက်ပြီးတော့ကျွန်တော်တို့ရှစ်ဆက်မတိုးရဲမှာဘာမှမလုပ်ဖြစ်ပဲနဲ့ဒီကိုယ့်ရဲ့တန်ဖိုးရှိတဲ့အချိန်ကြီးကုံဆုံးသွားမှာအဲ့ဒါကိုပဲကျွန်တော်တို့ကဒီစိုးရင်ရမှာပေါ့နော်အဲ့ဒါကိုပဲနှက်မျောရမှာဒီအချက်ကဒါတိတ်ကိုအရေးကြီးရပေါ့နော်ကျွန်တော်တို့ဆိုလို့ရှိရင်ဒီတငယ်ချင်းတွေနဲ့ကိုယ့်ရဲ့ခင်မင်ရတဲ့မိတ်ဆွေတွေကလာပြီးတော့ဒီမေးကြတာမျိုးရှိရပေါ့နော်ဒီကိုယ့်အနေနဲ့တစုံတစ်ခုကိုဆုံးရှုံးရမယ့်အခါမျိုးဒီပျက်စီးသွားတဲ့အခါမျိုးတွေနဲ့ကြုံတဲ့အခါဘယ်လိုချင်းဆိုင်မလဲပေါ့နော်အဲ့လိုအခြေအနေမျိုးတွေကြုံတွေ့လာရနိုင်တဲ့အနေအထားမျိုးမှာဆိုရင်ဘယ်လိုချင်းဆိုင်မလဲပေါ့အဲ့တော့ကျွန်တော်ခက်ရှင်းရှင်းပဲပြန်ပြီးတော့ပြောပြတယ်ဒီလောကမှာကျွန်တော်သေတာပြင်ဘာမှတိုးမဖြစ်ဘူးနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အချက်တစ်ချက်ကကျွန်တော်တို့ဆုံးရှုံးသွားတိုင်းစိတ်ဆင်းရဲရတာမဟုတ်ဘူးတချို့အရာတွေကဆုံးရှုံးပြီးမှကိုကျွန်တော်တို့ပိုကောင်းတဲ့အရာတွေရရှိပြီးတော့မှစိတ်တွေပျော်ရွှင်သွားရတာစိတ်ချမ်းမြေ့သွားရတာဒါမျိုးတွေရှိတယ်ကိုယ့်အတွက်မသင့်တော်တဲ့အရာကိုယ့်အတွက်မသင့်တော်တဲ့လူတွေကိုဆုံးရှုံးလိုက်ပြီးသွားတော့မှဒါမှမဟုတ်လဲကိုယ့်အတွက်ဒီမသင့်တော်တဲ့အလုပ်တွေနော်ကိုစိတ်ညစ်ညူးစွာနဲ့မလုပ်ချင်ပဲလုပ်နေရတဲ့အလုပ်တွေကိစ္စတွေအဲ့ဒီအရာတွေကနေဆုံးရှုံးလိုက်ရပြီးတော့မှပိုကောင်းတဲ့အရာတစ်ခုကိုထပ်ပြီးရရှိသွားတာမျိုးတွေ့ရှိသွားတာမျိုးဒါမျိုးတွေလည်းရှိနိုင်သေးတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကအစကတည်းကကို့မှာပိုင်ဆိုင်မှုဆိုလို့ဘာမှမရှိလာတဲ့အခြေအနေကနေဒီဘယ်အချိန်ကနေစာမှန်းမသိပဲအမြင့်တွယ်လာနေခဲ့တဲ့တစုံတစ်ခုကိုဆုံးရှုံးရမှာကြောက်တဲ့စိတ်တွေအဲ့ဒါတွေကိုကျွန်တော်တို့တက်နိုင်တယ်များလျော့ပါအောင်သူ့ရဲ့အရှိတရားကိုနားလဲသဘောပေါက်အောင်ကျွန်တော်တို့ဒီစဉ်းစားတဲ့နဲ့တွေးတောတဲ့နဲ့ပေါ့နော်နောက်ဆုံးမှာကျွန်တော်တို့ဒီထင်ရှားတဲ့ဒီအဆိုအမိန်လေးတစ်ခုနဲ့ကျွန်တော်မျှဝေပေးခြင်းပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီနေ့ကိုနောက်ဆုံးနေ့အနေနဲ့ဒါခံယူထားလိုက်မယ်ဆိုလို့ရှိရင်တဲ့နေ့ရက်တိုင်းကိုယ့်ရဲ့နေ့တွေဖြစ်လာလိမ့်မယ်ဆိုတော့ဒီအဆိုအမိန်လေးပေါ့နော်ဒီအဆိုအမိန်လေးကိုကျွန်တော်တို့သဘောကျတယ်အကယ်လို့ကိုကဒီနေ့ဒါကိုယ့်ရဲ့နောက်ဆုံးနေ့အဖြစ်ဒီနှလုံးသွင်းနိုင်မယ်ဆိုလို့ရှိရင်ကိုယ့်အတွက်အဓိပ္ပာယ်ရှိမဲ့အရာတွေအပေါ်ကိုအာယုံစိုက်ပြီးလှုပ်ဆောင်နိုင်မှာဖြစ်ပြီးတော့ဒီမလိုလားအပ်တဲ့စိုးရိမ်ကြောက်လန့်နေမှုတွေလည်းအနည်းနဲ့များလျော့ပါသွားမယ်လို့ယုံကြည်ပါတယ်မိတ်ဆွေတို့အနေနဲ့လည်းတွေးတောမိတာစဉ်းစားမိတာလေးတစ်ခုခုရှိလို့ရှိရင်အောက်မှာ comment လေးမျှဝေပေးခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်